မင်္ဂလာပါဒီနေ့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာကလူသားသမိုင်းကိုလုံးဝပြောင်းလဲစေခဲ့တဲ့အမုံလေးတစ်ခုအကြောင်းပါအဲ့ဒီအမုံကတော့ရန်မုတ်ဖြစ်ပါတယ်ရန်မုတ်ဆိုတာအစာပိုင်းမှာစစ်ပွဲအတွက်မဟုတ်ခဲ့ပါဘူးဒါပေမဲ့နောက်ဆုံးမှာတော့စစ်ပွဲတွေအာဏာတွေကိုလိုနီစနစ်တွေကိုဖန်တီးပေးခဲ့တဲ့အရာဖြစ်သွားပါတယ်ရန်မုတ်ဘလို့စတင်ပေါ်ပေါက်လာလဲဆိုတော့အချိန်ကိုပြန်သွားကြည့်မယ်ဆိုရင်ရန်မုတ်ရဲ့အစပြုရာနေရာကတရုတ်နိုင်ငံဖြစ်ပါတယ်။အဲ့ဒီခေတ်တုန်းကတရုတ်ဆေးပညာရှင်တွေဟာအသက်ရှည်စေမယ့်ဆေးများကိုအယောအနောပြီးရှာဖွေနေကြပါတယ်။သူတို့ဟာမီသွေးဆာလ်ဖာစားပေါင်းလိုမျိုးအမှုတွေကိုစမ်းသပ်ပေါင်းစပ်ကြရင်မတော်အဆက်မီးထလောင်ဒီပောက်ကွဲတတ်တဲ့အမှုတစ်မျိုးကိုတွေ့ရှိသွားကြပါတယ်။အဲ့ဒီအချိန်မှာသူတို့မသိခဲ့တာကဒီအမှုလေးဟာနောက်ပိုင်းမှာကဘာဒီကိုပြောင်းလဲစေမယ်ဆိုတာပါအစောပိုင်းမှာရမ်းမုတ်ကိုစစ်ပွဲအတွက်မသုံးခဲ့ကြပါဘူးမီဆူမီဘန်ပွဲတော်အလဇင်အချက်ပြက်မီဘန်လိုမျိုးပျော်ပွဲရွှင်ပွဲအတွက်အသုံးများခဲ့ပါတယ်ဒါပေမဲ့လူတွေသတိထားမိလာတာဒီအမုံဟာမီးနဲ့တွေ့ရင်အင်ဟာကြီးမားတယ်ဆိုတာပါအချိန်ကြာလာတဲ့နေ့အမျှရမ်းမုံကိုစစ်ရေးမှာစမ်းသပ်သုံးလာကြပါတယ်အစာမှာတော့မီးတော့ပပစ္စည်းရမ်းများအသေးစားဘုံလိုမျိုးတွေဖြစ်ပါတယ်ဒါပေမဲ့ဒီအရာတွေကစစ်ပွဲပုံစံကိုတစ်ချေးပြေးပြောင်းလဲစေခဲ့ပါတယ်ရမ်းမုံဟာတရုတ်နိုင်ငံကနေကုံတွေရွေးလမ်းကြောင်းတွေနဲ့အတူကဘာတလွားပြန့်နှံ့သွားပါတယ်အာရှအလယ်ပိုင်းအာရပ်နိုင်ငံများဥရောပအထူးသဖြင့်ဥရောပရောက်သွားတဲ့အချိန်မှာရမ်းမုံဟာအပြောင်းလဲကြီးတစ်ခုဖြစ်လာပါတယ်ဥရောပနိုင်ငံတွေဟာရမ်းမုံကိုစနစ်တကျလှည့်လာပြီးဤပညာတိုးတက်အောင်ဖန်တီးနိုင်ခဲ့ကြပါတယ်။တနတ်အမြောက်ခံတက်ဖြတ်လက်နက်များတွေပေါ်ပေါက်လာပါတယ်။ဒီအချိန်ကစပြီးစစ်ပွဲဆိုတာရဲရစ်မှုတင်မကောက်တော့ဘူး။ဤပညာရှိသူကအနိုင်ရတဲ့ခေတ်ထက်လာပါတယ်။ရမ်းမုံမရှိခင်ကဓာမြာတန်းကျက်ဝစစ်တီရဲရစ်မှုရမ်းမုံရှိလာပြီးနောက်တနတ်တလိုက်အမြောက်တဆင်ခံတက်တစ်ခုပြိုလဲနေပြီလူတယောက်ရဲ့စွမ်းအားထက်လက်နက်တစ်ခုရဲ့အင်အားကပိုအရေးကြီးလာခဲ့ပါတယ်။နောက်နေရာတစ်ခုမှာရမ်းမုံရဲ့အကျိုးသက်ရောက်မှုအကြီးဆုံးပေါ်လာပါတယ်။ဥရောပနိုင်ငံတွေဟာရမ်းမုံလက်နက်ကြောင့်စစ်အင်အားအလွန်ကြီးလာကြပါတယ်။ဒီအင်အားနဲ့ပဲအာရှ၊အာဖရိက၊အမေရိကဒေသတွေကိုထိုးဖောက်လာကြပါတယ်။ဒီလိုနဲ့ကိုလိုနီစနစ်ပေါ်ပေါက်လာခဲ့ပါတယ်။ရမ်းမုံခါတိုးတက်မှုကိုယူဆောင်လာပေမဲ့တစ်ဖက်မှာတော့တွီးမျက်ရည်နာကျင်မှုတွေကိုပါလာစေခဲ့ပါတယ်။နိုင်ငံများပျောက်ကွယ်သွားပြီးယဉ်ကျေးမှုများပျက်စီးလူမျိုးများဖိနှိပ်ခံခဲ့ရတယ်။ရမ်းမှုဟာလူသားရဲ့လက်ထဲမှာဓာတ်လက်လို့ချလာခဲ့ပါတယ်။ယနေ့ခေတ်မှာတော့ရမ်းမှုနီးပညာဟာအလွန်အမင်းတိုးတက်သွားပါပြီ။ဒါပေမဲ့မူလအစကိုပြန်ကြည့်မယ်ဆိုရင်ရမ်းမှုဟာအမုံလေးတစ်ခုသာဖြစ်ခဲ့ပါတယ်။အဲဒီအမုံလေးကကဘာကြီးကိုပြောင်းလဲစေခဲ့တာပါ။ရမ်းမှုဆိုတာလက်နက်တစ်မျိုးထက်ပိုပါတယ်။ဒါဟာလူသားရဲ့ဆုံးဖြတ်ချက်တွေကိုဖော်ပြနေတဲ့သင်ခန်းစာတစ်ခုပါတိုးတက်မှုကိုဘာအတွက်တုံးချမလဲဆိုတာကလူသားကိုယ်တိုင်ပဲဆုံးဖြတ်ရမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင် like and subscribe လုပ်သွားဖို့မမေ့နဲ့နော်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်